ียาเลยอ่ะลูกตะกี้นี่แหละค้างตาแล้วอติเลยเลยกัดลายาดิจันทมารีอ่ะนี่พี่รอเวรนาเวรนาจันทมารีปกมายောက်มายาดิตะกี้นี่แหละเอชุดิเลยนี่แหละค้างมายาดิโหแบ3ยักก็တော့ไม่ห่มดอกไอ้ตรีละก้าวมายาดิตะกี้นี่น่ะအဲ့မဲ့ဆရာလေးအစ်စ်တရားတော့တော်တော်လေးကိုခံရတာဒီရက်မှာဒါမရဆရာလေးအဟောင်းမရတော့လိုက်တက်နေအဲအစ်စ်တွေကြတော့သူ့မှာလုံးနေတာပဲတတိမဲ့ချင်းဇာမရတော့ခံရရှူလေးလာအဲ့တော့ရှူလေးဇာမလို့ရအောင်ဘာပဲဖြစ်ဖြစ်ဒီခုနှစ်ရက်မှာတော့ဇန်တမာရီရှိရင်ဝေဒနာကိုခံနိုင်တယ်ဒီဇန်သမารိမရှိရင်ဝေဒနာကိုမစီးပြီးတော့အဲ့မှာဝေဒနာယူဆိုင်ကြည့်ပြီးဒါယူတစ်ချိန်လုံးလွတ်ချင်တဲ့စိတ်နဲ့မရဘူးဟုတ်အာနာပနဇံပေးရတာဒီနှစ်နာရီထိုင်နေအောင်ဝေဒနာခံနေအောင်ဇန်သမารိရှိတော့မှသူကဒီဝေဒနာကိုကြောမှာခံနိုင်တာအဲ့တော့ရှင်းရပါလိမ့်မယ်အတ္တိယတော့ကိုကြီးစားတာဒါဆရာမေတို့စပြီးတော့ကုလိုအစ်စ်ပဲစဝင်တဲ့အချိန်မှာတော့3ရက်လောက်ဆိုရင်ခန်းတာပဲ4ရက်လိုပဲသွားတာ6ရက်9ရက်ကျတော့လွတ်လန်းလေးတွေတည်တာအခုဆရာမေတို့5ရက်ဆိုတော့ဒီနေ့လွတ်လန်းလေးတော့နည်းနည်းတော့ရပါတော့တတိယနေ့တော့ခန္ဓာတော့ခန်းတာပဲခန်းတာပဲခန်းမှလည်းခန်းရတဲ့လောက်လေအခုဆရာလေးပြောလို့လေညနာလေးကြီးနေဟိုအရင်သားလေးရက်နဲ့မတူဘူးအခုဆိုကြီးလိုက်ရင်ညနာလေးကြီးနေဒါနဲ့ထိုင်နေတဲ့ခန်းနေရတာပဲကြီးလိုက်ရင်ခန်းတော့ခန်းရတာပဲဟောတကယ်ကြီးလို့ပါလေဒါပေတော့ဒီဝတ်လေးနဲ့ဝတ်ပြီးတော့အခုလိုအားထုတ်တယ်စံမျိုးကိုဥပမာဆွန့်ပြီးတော့အခုတော့ထူးထူးခြားခြားပွဲဒီပွဲရတယ်ဒါတကယ်ဒီလာရှင်လေးကြီးပဲမို့လို့လေဆရာတော်ကြီးကအခုတော့ဆရာလေးတို့ဒီလိုတက်ပြီးကြားခိုင်းတာခိုင်းပွဲလေးဆိုလို့ရှိရင်ဆရာတော်ဦးကြီးတို့တိတ်ခါတို့ဒါဦးဇင်းလေးတွေကတည့်ပြီးဒီလိုတက်ကြတယ်အခုဆရာလေးတွေကဒီလိုပွဲမျိုးမှာတစ်ခါမှဒီလိုမတက်ဘူးဆရာလေးဆိုတဲ့ကိုရှုပေးတဲ့ကိုလိုင်းညာသွားတယ်အစရာကြီးတော့ခင်မိတ်ဆိုရင်လည်းသူသူပြဖို့နဲ့သူသွားတယ်ဒီလိုမျိုးမတက်ဘူးပရိကံလည်းဘူးမှဒီလိုအသေးတက်ကြအဲ့ဒါပုံပုံရက်တဲ့အသာစီဆိုတော့သူကုန်ငါကုန်နေပဲအဲ့ဒါဖလျက်ပြီးတော့လက်ချင်ပြီးတော့မရလို့မဟုတ်အသေးချင်မရှိရမိုက်မကိုက်ဘူးတော့ကြောက်နေရအခုလည်းဒီလိုပဲအမေဆရာလေးလို့ကြတော့ကိုတို့အားလုံးမှာဆရာလေးတွေမှာကိုချင်းတရားရှိကြတယ်။အကြောင်းလုံးမှာဆရာတော်ဒီဦးစင်းနေဆရာလေးတို့တွေကပြေးမှဆိုကိုမုံရဝါလင်းဆိုရင်ကျင့်ရတယ်ကိုကကိုကျင့်ရတယ်။အခု၄နာရီမအိတ်တန်းနေလဲပြီတော့ကျင့်နေရတာပဲ။ကျင့်တယ်လို့ဒီလိုသီလသမားတွေရှိလို့လဲကိုမုံရဆရာလေးတွေတက်ပြားဆိုပြီးတော့ဆရာတော်ကြီးကဒါခွင့်ပြုလို့ဒီလိုတော့ဒီလိုတက်ရတာ။အဆရာကြီးကပါလဲဆိုဆရာလေးတွေမှာတိရသမားလေးရှိတယ်၊ကုချင်းအားလေးတွေရှိတယ်။ကုချင်းထားတဲ့အကျင့်လေးတွေကိုထုတ်ပေါက်ပြီးတော့ဒါအဋ္ဌဉာဏ်လေးတွေပွင့်လာတာ။အကြောင်းမို့လဲအခုတို့တရားပြတတ်။ကိုကိုယ်တိုင်ဒီဝေဒနာလေးနဲ့ပဲကျင့်နေရတယ်၊ဒီလိုခံစားနေရတယ်၊လွတ်လပ်နေတယ်ဒီလေ။အဲ့တော့ဒကမာကြီးတို့ရှူတာရှူတာတို့ကလည်းကပ်ဖို့ပြေးတယ်။အာဒီကလည်းရှိရဆရာကြီးကလည်းဝေဒနာနဲ့ညှိနေခပ်ပကလေးရှူပေးတယ်။အာနောက်ကလည်းတရားနဲ့တခါလေးဟိုနေနာငါလာဝိုင်းပြီးတော့အကုန်လုံးကနေဖတ်ဆုံးပြည့်စုံနေရဆရာလေးတို့တပည့်တော်တို့ကြည့်တယ်တော့အဲ့ဒါလို့ကိုယ်တယ်လို့လည်းမရှိဘူးရှေ့ကဒီလိုရှူပေးတဲ့ပုဂ္ဂိုလ်လည်းမရှိဘူးဟိုဆရာကြီးတို့ကမှတော့ရှူပေးတယ်ရှိတယ်တို့ကမှတော့ရှူပေးပါမယ်ဆရာတော်ဦးဆက်ပြီးမှရဲ့အမအဲ့လိုဆရာလေးတို့တော်နယ်တွေမှာဒီတွန်တေးကတည်းကမှဆိုလို့ရှိရင်ဒီရှူပေးတဲ့ကလေးတော်လေးသခန်းပွဲတွေဘောတော့မှဆိုရင်တို့ကမှရှူပြီလားဒါပေတော့တို့က
အဲ့ဒီအချိန်မှာကြည့်နေတဲ့အချိန်မှရှိသေးတယ်ဒီလိုလဲတရားမပြောက်တတ်သေးဘူးကိုကိုယ်တိုင်ကိုယ့်ဟာကိုယ်ယုံနေရတော့ဝေဒနာနဲ့တစ်စက္ကန့်တစ်စက္ကန့်မှာအဲ့ဒီတစ်စက္ကန့်မှာတော့ဘာမှမသိသေးဘူးကိုရနောက်တစ်စက္ကန့်ကိုရတစ်စက္ကန့်မှာကြတော့အာထူးကြတယ်ဆိုတော့အခုလိုဝေဒနာတက်တဲ့အခါကျတော့ရှူတယ်ရှူတော့စိတ်ကလေးကဒီနှကောင်းနဲ့ဒီရင်းညွတ်နဲ့အောက်ကဝေဒနာနဲ့တုံးချက်ပြေးနေတာတွေ့တောက်တဲ့တောက်တဲ့နဲ့စိတ်ကလေးကဘယ်မှမသွားတော့အဲ့ဒီတုံးချက်ပြေးနေတာတုံးချက်ပြေးနေတာပြီးတော့ပုံမုံကြီးကဘာပြောလဲဆိုတော့သမီးကထိုင်ွယ်အိမ်ရန်ဖိန်းတည်းရောက်ကောင်းတာပဲတဲ့ဘာရှူတယ်တဲ့ပြေးတယ်အာလက္ခဏာရှူတယ်ဆိုတော့လက္ခဏာမသိတော့ဆရာလေးကလဝိုင်းပြန်ပြီးတော့မသိဘူးပြအဲ့လောက်ကြီးကိုမသိခဲ့တာနောက်တော့ကိုညံကောင်ကအုပ်ပညာဆိုတဲ့ဥစ္စာ။အော်ဒီဒီလာရှင်တကားနဲ့ဝင်လည်းမသိ၊ခင်လည်းမသိအဲ့လိုတော့ပြောတာ။အဲ့လိုတော့ပြောတယ်။ဟာဘူးမသိပါမသိရနေတက်ခရတာပဲ။အဲ့ဒီရနေပြီးတော့အဲ့ဒီနှစ်ရက်စခန်းမှာဒီလိုပဲရှူရင်းနဲ့လိုက်လုံးလုံးနာပဲ။ဟာနောက်တစ်ချိန်ခံရမယ်။ဒီချိန်ကြီးနောက်တစ်ချိန်ခံရမယ်။ဒီလိုပဲဝေဒနာကြီးနဲ့လုံးနေတာပဲ။ရှူလဲရှူတာပဲ။ရှူတာတက်တက်အောက်ကနာတာတက်တက်ပဲ။ไอ้สึกก็เลยไอ้นาราอยู่ไปกว่าจี้เนี่ยฉี่ดิชูเนี่ยไม่จี้เนี่ยสุดแล้วตัวปูจี้เนี่ยไม่อยากนักข้าวมานี่สุดแล้วไม่อยากตัวอ้าวกูตัวจี้ล่ะสึกตาเลยไม่อยากอ้าวเนี่ยซ้วยจี้ด่าเราโหยกกูอมตะมาซ้วยจี้เลยซ้วยหนาแล้วกูอ่ะตรงนั้นเนี่ยทีละตมานี่เนี่ยไม่อยากแล้วจำรู้ไอ้เนี่ยสักครั้งเราจะมาเว้ยดิสึกกรณีนี่กูติดอ่ะเนเน่เจ็บไม่ล่ะสึกกรณีอ่ะนักข้าวยาวไล่ဒီရင်ကျန်ရောင်းလိုက်ဒီအောက်ကဝေဒနာကြီးညွတ်သွားလိုက်အဲ့တော့မှဆရာကြီးကဘာပြောလဲဆိုတော့ဟုတ်ပြီတဲ့သမီးဒီတစ်ခါညရင်တဲ့စိတ်ကလေးဦးတဲ့ဘယ်မှမသွားစီနဲ့တဲ့ဒီနှကောင်းမှာလည်းမသွားနိုင်တဲ့ဒီရင်ညိတ်လေးမှာထားတဲ့ဆိုပြီးဆရာကြီးကအဲ့လိုပြောတယ်ခိုင်းမယ်ဒီကျဲလေးမှာဟုတ်ပြီမှာထားကြည့်အောင်ဒီရင်ကျန်လေးအဲ့တော့နောက်ထိုင်နေတဲ့ခါကဒိတ်ခတ်တယ်ကိုပေါ့ကဲဒီတစ်ခါတော့ငါဒီသုံးချက်ပြေးနေတဲ့စိတ်ကလေးကိုငါရအောင်ทำไมสมิสึกโอไดทันดิตะยาไทกูรู้กูเยสะทันเนี่ยคนเยเมี่ยวอะนี่มาสึกกะเรียด็อกเตอร์ด็อกเตอร์น่ะปี้ๆน่ะออกกว่าเวรณาอิจิเจไม่สิ้นสั่นเลยตัดลาตะคาเลยนักข้องแล้วกูไม่หนีတော့ตะคาเลยดีมาบลูผิดตาเลยสอดิยิบะขึ้นมาจัดจัดมาไอ้จัดตานี่มันสู้มันจี้ๆๆๆน่ะกูเจ็บกูเจ็บกูเจ็บเลยค่ะอัตถิกูไม่อยากကျက်တာခါပဲဒီရေကြဲရည်လက်ပြီးမှညှက်ထားလို့ခံအဲ့ဒါလေးဝကြီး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 နှာကြီးလုံးမကြီးလို့ဘယ်လိုဖြစ်တာခံစားရတယ်မြေရတောက်တောက်နဲ့ကြက်ခံစားရတာအဲ့ဒါဒါပေမဲ့စိတ်လည်းမတည်သေးဘူးခံကြခံနေရတာပဲတည်တယ်နောက်တစ်ပြေးဒီနဲ့မစိမဆိုင်နဲ့ခံရပါများတော့အောက်ကိုကြီးတော့လည်းအောက်မှာမီးပုံလို့ဘုံဘုံတော့ဝေဒနာရတဲ့အပြည့်လေကျက်တာလုံးမကြီးလှုပ်လို့မရဘူးစိတ်ကလေးကနေရာမရှိတော့အဲ့တော့ဒီနားလေးမှာသူကစိတ်ကလေးကအဲ့နားလေးမှာလှုပ်စီလှုပ်စီလှုပ်စီနေအဲ့တော့မှဟဲဒီနားလေးကဒီနားလေးကောင်းလိုက်တာဆိုပြီးစိတ်ကလေးကအဲ့ဒါလေးလည်းသွားကြည့်တာတောင်းကလေးဆိုမှဝေဒနာကြီးပြုတ်ကြတာဘိုးမရတော့ဘူးဝေဒနာမရဘူးပြတ်တက်ပြီဒါဒီအဲ့တော့မှဩငါတရားကိုယူမိတာအခုတော့ငါမတရားစိတ်နေတာငါဒုက္ခတွေရောက်ဘူးတရားကြီးလာချင်းမိတာမှားပါပြီအော်ငါဘောင်းတော်ကျုံမှနေစိတ်တည်ချမ်းသာလို့အခုပြရမှာဒီမှာဒုက္ခတွေရောက်နေတယ်အခုလည်းဆရာလေးတွေအမလေးသူမိတာမှားပါပြီဒီလရှင်ဘုရားလည်းဖြစ်ခပ်ပြေးလို့ရတယ်မိလေးအဲ့တော့ဒီစိတ်ကလေးကဒီနားလေးမှာဘာနဲ့ပူလဲဆိုတော့သူကအဲ့တော့ဆရာလေးဆိုဒီညို့စီကွက်ကလေးထဲမှာကျော့ကလေးတွေကမိနေတယ်လို့လဲခါလဲတဝါးလေးနဲ့အုပ်ထားတယ်ကြောင်အိမ်ထဲမှာကြွက်ကောင်မိနေပြေးပေါက်မရှိတော့သူကတူတူတူတခါတော့တိုးလိုက်ဒီတိုးလိုက်ဝင်ညွှန်လိုက်ဒီညွှန်လိုက်ညွှန်လို့မရတော့နောက်ဆုံးအပေါက်နေရတော့ကြံမရတော့တပြင်းချလိုက်ခတ်သွားပြန်နောက်ပြန်ရောက်လာပြန်တပြင်းချလိုက်ရင်မတွေ့တော့အသားလေးသူ့ကိုတပြင်းမချပဲနဲ့သူ့ပိတ်ထားတာပေါ်ရတယ်ခါတယ်စိတ်နဲ့ဒီကြွက်ကောင်မထွက်ကောင်ဘူးစိတ်ကလေးကိုမထွက်အဲ့တော့သူကထွက်ပေါက်မရှိတော့ငြိမ်ပြီးတော့ဝတ်သွားတယ်ไอ้ดอมสิกเรียนี่นานมาเย็นพี่ก็วุ่นวายตะทีนะไอ้ดอมก็แล้ววุ่นวา
တခါလေဒီကနေပြီးတော့စိတ်ကလေးကညော့ညော့ညော့ပြီးတော့ဇောလေးလေးညော့သွားတော့အောက်ဘဝဒနာညော့သွားတယ်။ဟာတော်တော်တက်တာပါလေ။ကိုမခံနေရတဲ့ဟာမရှိတော့ညော့သွားတယ်။အဲ့တော့ကိုမမဟုတ်ဒီမှာဖြစ်။ကိုခံတာအဲ့ဒီနေရာလေးကိုရှော့လိုက်လို့ရှိရင်ဒီရင်ထဲမှာဘဝင်လေးကိုရှော့လိုက်တော့ကိုမညော့သွားဝေဒနာညော့အာတိသွားတယ်။အဲ့တော့ထိုင်နေတဲ့ဆရာလေးကိုဘဝင်ကောင်းကောင်းသိတယ်။ဒီဘဝင်မှာကိုဇောတင်းဝေဒနာတက်အပြစ်ကဝေဒနာဒီဇောကြောင့်ဖြစ်အဲ့တော့ဒီတက်လာတဲ့ဇောကိုငါဖြေပြီးရင်ဒီဝေဒနာကငါခံနိုင်တယ်ဆိုရင်အဲ့နှမ်းချောင်းလေးကိုတွေးပါဒါခုနှစ်ရက်မြောက်အဲ့ဒီနှမ်းချောင်းလေးလည်းတွေးသွားတော့တခါမလွတ်တော့နောက်တရားဖြုတ်တဲ့အဲ့ဒီမြားလေးမှာပဲတတိလေးနဲ့သူ့ကိုအငြင်းတဲ့တတိလေးနဲ့နေတော့တာအော်တည်လည်နေကြရင်ဒီမှာသူ့ကဝင်ညစ်မှာပဲဒီမှာခန္ဓာဝင်ညစ်မှာပဲအဲ့တော့မအော်ပါဟိခါပြီးတော့ဒီစိတ်ကလေးကပေါ်ပြီးတော့အသွားရင်စိတ်ကလေးလဲသွားမလဲအဲ့မှာတွေးကြည့်နေဆရာဟာဒါမြင်ဒီစိတ်ကလေးဒီမှာရင်သူ့ကိုဒီမှာရင်အပြက်သူ့ကိုရှုလိုက်ရင်သူ့ကိုတိုက်ရင်ဘဝချမ်းသာပြီဆိုတာသိလိုက်အဲ့တော့အဲ့ဒီစိတ်ကလေးဟိုပဲတတိလေးနဲ့ဘဝင်မှာနှစ်ဖက်ပြစ်ထားတော့အဲ့ဒီကနေဘုရားတက်လာလိုက်ရှော်လေးလိုက်တက်လာလိုက်ရှော်လေးလုတ်တက်သွားလုတ်တက်သွားတော့အားဒီကဦးဇေနီယာတရားထုတ်ဆရာကြီးကတော့အင်္ဂလိပ်ပေါက်နေ။ဒါပေမဲ့အပြင်မှာတော့ခံနေရတာပေါ့။ကိုယ်ကလုံနေရတာ။အင်္ဂလိပ်ငါမှဒီလောက်ထိလာတာတော်တော်ဒုက္ခနဲ့ရင်းလာတာ။ဒီနေရာလေးရောက်ဖို့မလွယ်ဘူး။အဲ့တော့ဒီနေရာတော့ငါလွတ်လို့မဖြစ်ဘူး။တတိနဲ့ဖုံဖုံရလည်းပြောတယ်။အေးသမီးနှကောင်းလည်းမသွားစီနဲ့။ဒီရင်ချိုင်လေးကိုကြီးတဲ့ဆိုကြီး။အဲ့တလုံးလေးလည်းပြောတယ်ယနေ့ချိန်ကြီးနားမှာစွဲနေ။ဒါကြီးကသူ့တော်ကောင်းတဲ့စကားကိုဆရာလေးကတလုံးပြောရင်တလုံးခံနာရဲမှာစိတ်လုံးရိုက်ဟာဒါကောင်းတဲ့လက်မပေးတာဆိုတော့ငါတို့ကမရောက်သေးလို့လားတနေ့ရောက်သွားရင်ဒါသူတို့ပြောတဲ့ဆရာကြီးပြောတဲ့စကားတွေကကိုယ်ခံလာမှာအမှန်လေးပဲအဲကြောင့်မို့အဲ့ဒီဘုံဝင်ကိုဆရာကြီးကောင်းကောင်းတတိထားတတ်ပါအဲ့ဒီနှစ်စခန်းနဲ့လည်းဘုံဝင်ပြုတ်သွားတယ်ခါလည်းရင်ထဲမှာလည်းဟောလုံးဟောလုံးအုံးဒီအခွန်ကြီးများအစာမရှိဘဲနဲ့ဟောလုံးနေရတယ်ဖြစ်ဟာတာတာကြီးပေါ်တော့ဟာပြီးတော့နေတာဒါပေမဲ့နောက်ထပ်ရုပ်ကရှူနေတဲ့သွားတယ်ဒီရုပ်ကိုရှူနေတဲ့သွားတယ်စိတ်ကဒီနားလေးမှာနေတီးချမ်းပြီးတော့ဟာလာလေးနဲ့နေရခန္ဓာတော့စောစောပိုင်းက၄ရက်၅ရက်ကတော့တော်တော်ခံရတယ်မီးဟုံးဟုံးတောက်ခံအခုဒီရက်ပြီဆိုလို့ရှိရင်ဒါဆရာလေးအဖြစ်တွေကိုအကြောင်းခံပြောတာပါဆရာလေးတစ်တည်းဆိုခံရမှာပဲအဲ့ဒီအချိန်တော့ဆရာလေးရဲ့အိမ်တော့အသက်ကလည်း75 80နှစ်ပဲရှိသေးတယ်ဆိုတော့ကိုယ်ကလောကမှာအဲ့ဒီအရွယ်နဲ့အဲ့ဒီစိတ်ကစွဲနေတယ်။အခုဆရာလေးပြားတော့ကလောကကိုလောကတိုင်းကိုဖြတ်နှမ်းလာခဲ့ရ။ဟိုသာသမီးသာမယာစိတ်လေးကိုအတက်ရဲ့ဒီမှာလေးဖြတ်နှမ်းခဲ့ရ။ကိုကြီးစားပါလေ။ကိုကလောကမှာအစွဲရများလာတဲ့အခါကျတော့အစွဲကြီးကြီးသလားကိုခံလာ။အခုဆရာလေးပြားတော့ခံနေရတဲ့ဝေဒနာဆိုတာတတ်တည်းကြီးမဟုတ်ဘူး။အတိတ်ကတော့ကိုခံစားခဲ့ရတဲ့ဝေဒနာဒီမှာလာခံစားရ။ဒါတပည့်တော်တို့လည်းအဲ့ဒီပြန်ကြည့်လိုက်တဲ့အချိန်ကကျတော့ဒီ75 80နှစ်အရွယ်မှာကိုဘက်မှာကိုကတိတ်ပြီးတော့အစွဲမရှိခဲ့ဘူး။အစွဲမရှိခဲ့တဲ့ကျတော့ဒါလို့ဆိုလုပ်တယ်ဆိုတော့ဝေဒနာအလောက်ကြီးတပည့်တော်ကအခံစားမစွဲမဖြစ်ဘူး။သူကအဲ့ဒီတည်းကနေဒါအောင်ရှောက်ပြီးတော့တရားကိုဒါလိုက်ကိုဒီတရားကနတ်မှန်လေဒီဘုံင်းတည်သွားတော့စိတ်တွေလွတ်မြောက်တာတွေတည်တယ်နောက်ဆုံးဒီဘုံင်းကနေပြီးတော့စိတ်ကလေးတွေပေါ်စိတ်တွေတည်လာတယ်ဒါအကျမ်းပိုင်းမှာတကယ်အကျမ်းဝေဒနာကျမ်းကိုလွတ်တဲ့ဒါအခွက်လေးနဲ့အခုဆရာလေးအစ်စ်လေးကိုချပြတာဒါဒီလိုပဲဖြစ်မှာပဲအဲ့ဒါလို့လွတ်ခရရတယ်အဲကြောင့်မို့ဘာဖြစ်လို့ခုဆရာလေးကြားလို့ဆိုမိကြီးလိုက်30ခန်းလို့20ခန်းလို့မတွေ့ဘူးဟိုငါအချောတက်ဒါအောင်နာမှာဆိုအချောတက်ပေါ်တယ်ဒါပေမဲ့ဘာရီတိတိလဲလို့မေးကြည့်လိုက်တိတိတလောက်လဲတိကြပါလေ။ဒါပေမဲ့ကိုကလောကမှာအပြင်မဟိတ္တတွေမှာနေခဲ့တဲ့အခါကျတော့လောကမှာအတုံးချနေတာလေညာတော့အစွဲညာရင်ညာတလောက်ဒီမှာကိုကခံကိုအစွဲရှိရှိတလောက်ကိုအစွဲတွေဖြုတ်ပါ။အဲ့ဒါကြောင့်လို့လဲကျင့်နေရတာပါဆိုကိုချင်းစာနေဆရာပြီးတော့အော်သူတို့ကလောကတိုင်းကိုဖြတ်နှမ်းလာပြီးတော့ဒီစိတ်တွေကိုအခုမှတစ္ဆာကနစ္ဆာကသုစ္ဆာကနေကြည့်ပြီးတော့စိတ်လေးတွေခဏတာတွေအရင်းငါလေးတွေလွမြောက်တာလေးတွေရမယ်စိတ်ကလေးခဏတာတွေ
ချမ်းသာတာလေးတွေသိမယ်ဘယ်တော့ပြီးတော့ရကြတာပေါ့ဒါပေမဲ့ဒီချမ်းသာတာရဲ့ဝိခံမနာကိုရဖို့ဆိုတာတော့တကယ်သီလသမာဓိပညာအားဖြင့်မှသူ့ဟာရပါတယ်အရာမကြည့်တာတရားကိုမှတ်ကြတယ်ဓမ္မစကားရှိတယ်ဓမ္မစကားဟာဟာဟုတ်ပဲခမင်းစာကိုကြည့်ညာတာကိုလုံးဝဆရာလေးလိုကျင်းလို့ဆိုလို့ရှိရင်ဒီစကားပွဲဆိုလို့ရှိရင်50 60ကဒါအများဆုံးပဲရှိဟိုဆရာလေးကျင်းလို့ဆိုတိရရှင်တွေ5 6ပါးပဲရှိတယ်တို့ကြောင့်လေဆရာလေးတို့ဒီခါတော်ဒီဘာတော့သစ္စာတော့အဲ့တော့ဒါနဲ့စကားမြောက်တို့ကြောင့်လေမှာအဲ့တော့ဆိုတကယ်တော့နောက်ဆုံးရှိရနေမြောက်မှာဘာဖြစ်သွားလဲဆိုတော့တကူလုံးမှာလေကိုယ်လိုပဲစီပေါက်ခါမျက်နှာရောကိုယ်လိုပေါက်ဝတ်တလာပဲစီလာမသိတမဲတော်လည်းမသိဘူးအဲ့လိုနောက်တော့မှသူများလည်းပဲစီပေါက်လာအဲ့ဒါကိုဒေတာကြီးနဲ့ငုတ်တယ်ဆိုတာဘုံမကြီးအဲ့မှာပါပြောတယ်ဆိုတော့အမီးတဲ့ဒီတိုင်းသွားမထိုင်တဲ့အဲ့ဒီနဲ့ငါအဋ္ဌံတင်ထားတာဒီကိုယ့်ရဲ့အတွက်ဒီမှာငါအဋ္ဌံပြက်လို့တော့မဖြစ်ဘူးဒီတစ်ချိန်နားလိုက်လို့ရှိရင်ငါဆုံးရှုံးသွားမယ်အဲ့ဒီအချိန်မှာဆရာတော်ဥဆက်ပြီးမှအဲ့တော့တဲ့ညနေပြီးတော့လာပါပြီးတော့ဘုံဘုံကြီးရှင်လာတော့အဲ့မှာသူကအဲ့အချိန်ကပြပေးတာဘုံဘုံကြီးအဲ့ဒီနေလေးပဲကြတော့နားနေနားနေတော့ဆရာတို့ဆက်ပြီးမှဟိုမှာပြည်ရပေးတော့မယ်ဆရာကြီးကချင်းအောင်လည်းရတယ်မနေနိုင်မဖြစ်ဘူးဘုံဘုံကြီးမသိအောင်ပါလေးထားပါမယ်ဆိုတော့ဘုံဘုံကြီးကချင်းအောင်လည်းမှအဲတကယ်တော့မှဆရာကြီးအသားလေးဖွက်ပြီးတော့အလားသွားတာခုညံကတော့ဘာထိုင်အဲ့ဒီမှာထိုင်နာဆရာတို့ဆက်ပြီးမှဘာလို့ကမ္မထံပေးတယ်ဆိုတော့ပြိကံပေးပြီးတော့တတိတာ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 ဆိုတာလေနှစ်နာရီလုံးလောက်လေတောက်လျှောက်သူကတတိနဲ့ပို့ပါအဲ့ဒီအချိန်မှာတပည့်တော်ဒီကိုလုံးမှလေခုလာမိဘုံနဲ့မှာဘုတ်တုတ်ကြီးနေရတယ်ပဲဒီကိုလုံးအဲ့ဒီပဲစီတွေပေါက်တာဘုံဘုံကြီးသူသိတယ်အဲ့ပဲစီတွေပေါက်ဘုံဘုံအဲ့ဒီအထိုင်မှာလေအောက်ကတက်တဲ့ဝေဒနာနဲ့တမျိုးအခုလိုဒီရုပ်ကြီးမှလေခုလောက်နဲ့ဒီကိုလုံးမှာဆုံးအောင်မစားမယ်အဲ့ဒီအချိန်မှာခါအဲ့ဒီအချိန်မှာဆရာတော်ဥစ္စေနေမှာတတိတာတတိတာတတိတာဆိုပြောတယ်ဒါပေတော့ဒီတတိတစ်လုံးကိုလေခန္ဓာထဲမှာလေလိုက်ရရတာဟိုလုံးပေါင်းရရတခါတည်းဟိုဆွဲထုတ်ပြီးတော့စိတ်ကိုဆွဲညစ်ထုတ်လို့ပဲဒီမနှောမှာခါတဲ့ချူတီတီလေးချာပြီးတော့ခံစားအဲ့ဒီမှာလည်းဝေဒနာကျုပ်ပြီးတော့ပေါ်ပြီးတော့ယုတ်ပြပေါ်ပြီးတော့တိချာနဲ့အပြည့်ကင်မှာတနာရီခွဲကြော်တော့မှခံရတယ်။ဘုဘက်မှာ15မိနစ်အလိုလားတော့မှရောပြီးတော့စိတ်ကလေးအဲ့ဒီနားမှာဒီကျန်းမာလေးကိုတွေ့ပြီးတော့ဒီဒီနေမှာပဲစိတ်တရားကြီးတော့တယ်။အဲမှမတော်တော့ဘူး။အဲ့ဒီမှာတရားလည်းဖြုတ်တော့အဲ့ဒီတော့ဆရာတော်ဥစ္စံဒီမာရဲ့အမကြီးကိုဆုံးမြတ်တာရှိတယ်။အဲ့သူကဆရာကြီးကမထိုင်နဲ့ဆိုလို့တော့ထိုင်တယ်။ဆိုပြီးတော့တခါတည်းသူကအင်ဂျီတွေချွတ်လဲပြီးတာအဲ့အစောပြီးတာအဲ့ဒီရှင်ဒီယညာလေးသူရေညစ်တာရေခါရရေသူထွေးစားနေတာအဲ့ဒါဆရာလေးတည်ရတာဒီခန္ဓာကိုယ်မှာမကောင်းတဲ့အပုတ်တွေကထွက်သွားတာအဲ့ဒီတထိုင်တော့ထွေးမို့အဲ့ဒီအပုတ်တွေထွက်သွားတာခါလေသူကလေပေါ်ပြီးနေရတာဒီလေထဲမှာနေရတော့စိတ်ကလေးရလည်းဘယ်မှမသွားဘူးဒီရင်ကြိုက်လေးမှာပဲဒီစိတ်ကလေးဘုံဝင်လေးမှာလည်းအတိတ်လေးရှိအဲ့ဒီရည်နှစ်စခန်းလောက်မှာတပည့်တော်ထူးထူးခြားခြားအပြီးဒီအာရိယာကြီးစားပြီးတော့တည်ခဲ့ပြီးတော့ဇောင်းချဒီတရားကိုဒီတရားကတကယ်ပြောင်းတယ်စိတ်ပြောင်းတယ်ခန္ဓာလည်းပြောင်းတယ်ဆိုတာသိပြီးတော့ဇောင်းချလိုက်တော့လာအဲ့ဒါဘုံဘုံကြီးနဲ့ထောက်လျှောက်ဆရာတော်ဥစ္စံဒီမှာအာရိယာနေပြီးနောက်ပိုင်းကျတော့မှတပည့်တော်ဒီဥစ္စံဒီမှာနဲ့အာစုတော်မှာကျင့်လာတာနောက်ပိုင်းကျတော့အဲ့ဒါအဲ့ကုလိုအောင်နာလေးပါလေရှိသေးဘူးတာမနာရှိသေးဘူးဘုံကတော့ရဲမှာအဲ့ငါ့ကတော့နေတယ်အဲ့တော့မတဲတဲ့နဲ့ပဲအဲ့တော့မှတော်ဝါရင်းလို့ဘုဘမှာလည်းမနေချင်တော့ဘူးစာတင်လိုက်မှလည်းသွားနေကြည့်တော့စာလေးချက်လို့မရစာလည်းစာကြီးကြီးနဲ့ဒီကစာရီကမထွက်လာတော့ဒီမှာစိတ်ရရက်စိတ်ကဒီမှာရက်စာအောင်နှလုံးသွင်းလို့မရတော့ဘုံမပြားတပည့်တော်စာလေးချက်လို့မရတော့ဘူးအဲ့တော့တပည့်တော်ဒီတရားကိုသောက်ချလိုက်နေဆိုဒီအာရယာနေတော့ဆရာဦးစတိမာနဲ့ငါးစုတောင်းကျင်းရဲ့ဒါနှစ်စက္ကန့်လောက်မှာတော့တော်တော်ထူးထူးခြားခြားသိရအာရယာနေတော့
တခါအဲ့ဒီကနေပြီးတော့နောက်တစ်စခန်းကြတော့ဟာသူကြပြန်တယ်ဆိုတော့၃စခန်းမှာတခါတကူလုံးမှာဝကြီးရတယ်ကြီးရဆရာလေးကိုပြန်ကြည့်တာဟိုရွှေစိတ်ကြီးကိုက်အခုလိုဆရာတို့ရပြီပြိကံပြီးပြီးတော့5မိနစ်7မိနစ်မှကြာဆရာလေးရဆင်းသွားဆင်းသွားတော့အဲ့ဒီကောင်ကလည်းဒီဆရာလေးတွေတူးကြောင်ပြဆရာလေးတွေ6ပါး9ပါးအဲ့သူတို့လည်းပဲခင်ရတယ်ဘုံဘုံကြီးလည်းချီးမွမ်းတာဒါတဲ့ဒီဆရာလေးကတရားတားထိုင်တာပဲတဲ့ဘုံဘုံကြီးအဲ့လိုဖိဆက်ပေးတာပေါ့တဲရဆရာလေးတွေဆရာလေးကကြောက်တယ်အာသူတို့ကတဲရင်ကျင့်လာတဲရင်မှကျင့်လာတယ်ဆိုတော့သူကကျင့်အားရရတယ်များတယ်ဆိုတော့သူတို့နဲ့ရှင်ထိုင်ရမှာဆိုတော့ဆရာလေးကကြောက်အာသူတို့တွေကဘာရလဲကြီးတယ်ကိုယ်နဲ့လည်းအသက်ကြီးတယ်ဝါလည်းကြီးတယ်တရားတွေလည်းကြီးကြတာကိုကဘာမှမသိဘူးနှစ်စခန်းလေးနဲ့အဲ့ဒါကိုသူတို့နဲ့ဘန်းလို့ထိုင်ရတော့ဒါပေမဲ့တော့စိတ်ကကြောက်ခမုံကြီးလည်းချီးမွမ်းတာလေဆရာကြီးကအမတန်အင်္ဂလိပ်ကောင်းတာတဲ့ထိုင်ဝင်ကောင်းတယ်ဆရာတော်ကချီးမွမ်းတာလေအထက်မှာတော့ဒီနေ့မှာတော့တုံးပြီးတွတ်တွတ်တွတ်လာအဲ့ဆရာလေးနဲ့အဲ့လိုမျိုးကိုမြောက်ဆရာသမားအဲ့လိုပြောနေကိုကမလုံးစိတ်ကဒီငါဘာမှလည်းမသိသေးဘူးတရားသူမှနှစ်စခန်းလေးရှိတယ်ဆရာတော်ကငါ့ကိုအရင်ထိုင်ကောင်းတာပဲတဲ့အဲ့အဲ့လိုလေစိတ်ကဖြစ်ဖြစ်ပြီးတော့အဲ့ဒီမှာထိုင်လိုက်တာအဲ့လိုနေကြီးမဲ့အချိန်မှာဆရာကြီးကပြိတံပေးပြီးတော့ဆင်းသွားတယ်ဆိုတော့15မိနစ်လောက်ပဲရှိသေးတယ်။ဟိုရွှေစိတ်အတိုင်းရလာတာ။အဲ့ဒီစွန်သားဓမ္မယုံအောက်တခါလာတော့ဒီရွှေစိတ်ကတက်လာတာသိရဒီလဝါကိုလက်နှစ်ဖက်ထပ်ထားတော့ဒီလဝါရဲ့ဒီအောက်မှာဒီရွှေစိတ်ကပုံလိုက်လာ။ဟုတ်အဲ့တော့ငါလည်းပြိတံနဲ့ယူရပြီခန္ဓာ၅ပါးယုံနဲ့နှစ်ပါးကိုလည်းငါဖျားကိုယူပြီးပြီအဲ့တော့ငါလှုပ်လို့လည်းမဖြစ်တော့ဘူးကုတ်လို့လည်းမဖြစ်တော့ဘူးကဲအဲ့ဒီအချိန်တော့ကလှုပ်လိုက်ဖြုတ်လိုက်ပဲဆိုစိတ်ကဘလို့ဖြစ်လဲဆိုတော့ခမုံကြီးကမပြောလဲဆိုတော့တမီးရဲ့ကအဲ့ဒါပုတ်ထုတ်လိုက်ရတာပေါ့ဟုတ်ဘူးဗျာတပည့်တော်အဲ့လိုပုတ်ထုတ်လိုက်ရင်နေကြီးသွားမလားမသိဘူးစိတ်ထဲမှာအဲ့လိုတွေးပြီးတော့မပုတ်ထုတ်အဲ့ဒီမှာပျော်စိတ်ရတာစကိုက်ပေါ့အာ15မိနစ်လောက်တည်းကလာရဲဆိုတော့နာနာကြီးပြည့်တဲ့အထိဆိုတော့သူတို့ကပျော်ပွဲစားရည်လိုပဲခန္ဓာပါလေးစားတာအဲ့ဒီအပြင်တက်လာလို့လို့တက်ခါရခန္ဓာလေးကခါနီကောင်နေဒီကုန်းလုံးတက်အပေါ်ရောက်တက်ပြီးတော့တစ်ခါတော့ခေါင်းပိုင်းနေမျက်လုံးနေနားလေးအကုန်ဝင်စားတော့တာအဲ့ဒီမှာဗာမြင်လိုက်တယ်ဆိုတော့ဆရာလေးဒီခန္ဓာကြီးရဲ့ဝိကျွေးကိုသွားပြီးတိတ်တာဝိကျွေးတွေပေါ့ဗျာဒီကျွေးတွေကငါဘယ်လုံးရပြုတ်ခဲ့တဲ့ကျွေးတွေလဲလို့ဆိုပြန်မှန်းကြည့်တာအတိတ်ကိုလက်ရှိစာဝိခါစာလေးပြောဟိုငယ်စဉ်ကနေလိုက်ကြည့်ရတယ်။အဲ့ဒီကံလေးငါဘုရုပ်ပေါ်မှာဘာဒီပြောဆိုခဲ့တယ်၊လုပ်ခဲ့တယ်ဆိုတော့လိုက်ကြည့်လိုက်တော့မရှိဘူး။အဲ့ဒီကံလေးမရှိဘူး။ဒီခန္ဓာကြီးမရလာခင်ကအတိတ်ဘဝတော့ကံကျွေးတွေကပါလာတာ။အဲ့ဒါကွာမြင်လိုက်။ဘဝကပါခဲ့တဲ့ကျွေးတွေကဒီလက်ရှိလူဘဝမှာလူလာဖြစ်တော့ဒီကံကျွေးတွေမှာပြည့်စက်ကမယ်။ဒီကံကျွေးတွေမှာငါပြည့်စက်လို့ရှိရင်နောက်တခါနောက်သွားရင်ဒီကံကြီးရမနောက်ကိုဒီကျွေးတွေကလိုက်တောင်းနေပါအဲ့တော့ကဲအထူးတော့ဒါကျွေးတွေကအုပ်စုလိုက်တာတောင်းနေတာဘုရွှေစီတို့ကပအုံးကြည်သာအဲ့တော့ကောင်းကောင်းကြီးကြည်ကျင်နေနေတာမျိုးပေးဆက်လိုက်တော့ဆိုပြီးအဲ့မှာထိုင်နေတဲ့ဘုရွှေစီကနားရဲရဲကဘုနာလေးကြီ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 းနဲ့ကြားနေရအညီကောင်းတယ်သူတစ်ချက်ကရင်လေစိတ်ကလေးမှတွန့်သွားတယ်တွန့်သွားတစ်ချက်ဟာမျိုးလုံးကတစ်ဖက်ကိုလာတော့နောက်တစ်ခါကိုခုလားပြာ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 စိတ်ထဲမှာစိုးနေတာပြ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 ာကဲပါဘို့အဲအဲ့ဒါစိတ်ထဲမှာနောက်တစ်ခါကိုမျက်လုံးကိုငကိုက်လိုက်ရင်ဒီမျက်လုံးကန်းသွားရင်တော့ဘာဝဆုံးပြီဘို့ဟိုကန်းပါပြီဘာဖြစ်လဲငါသူများအသားနေတာငါစားခဲ့နေတာပဲဂျူဂျူဂျောညာဘူဘူဘောင်းကောင်းတယ်ဟိုသားကောင်းတယ်ဒီသားစားခဲ့နေတာပဲជីချင်းနဲ့နဲ့ကြီးနဲ့မေမေဆိုင်ဆိုင်ငါစားခဲ့တယ်ဟင်းနေအသားကြတော့နင်ကတွန့်ရွနေလို့ကဲဟိုပူရာလူရတာမတက်တာလို့ပြတိုက်တာတကယ်ကူကျင်လို့ပူရာပေါ့ဟုတ်တယ်ကဲမနာမနာရောအဲ့တော့မထူးတော့ဘူးကဲစားရင်လည်းစားပိတ်စေတော့ဆိုပြီးစိတ်ပြောဘုံထွက်ချလိုက်တော့အဲ့တော့သူတို့လည်းစားကြတော့အဲ့တော့မှနောက်ဆရာတို့ရက်ပြီးကံပြီးပြီးတော့မှဆရာတို့ရက်ဒိဋ္ဌံပြည့်ပါပြီဆိုတော့မှတက်အဲ့မလာခင်တော့မှပထမလေးခမိုးကြီးလာပါစေခမိုးကြီးလာပါစေစိတ်ထဲမှာညှောနေတာညှောနေတယ်ခမိုးကြီးလာရင်တော့ဒီရွှေစိတ်တွေတွေ့ရင်လုံနေမှာပဲမျက်နှာမှာဒီပုံလုံးတက်တယ်အားကိုးတာပဲအခုလည်းဆရာလေးပြောလို့ဝေဒနာတက်ရင်တော့အင်းမဆရာလေးလာကြည့်ရင်ကောင်းပါပဲအားကိုးပါပေါ့အဲဒါခမိုးကြီးနားလည်းခံလိုက်ရတာ
เสียเรียนเนาะไม่รู้ล่ะไม่รู้มาลองขึ้นไปไหนคันนี่อ่ะพอมาเว้ยเสียเรียนทีนี้เราตาลงไปว่าไม่ตัดไหนเนาะไอ้แต่มามานอนได้มาอ๋อเนี่ยไม่ใช่ป่ะใช่แหละบาจิโรไลเตอร์โรไลอะไรคันแกอยู่แล้วออกได้อ่ะคืออะตัวโหเว้ยอากูด่าวะเสียรอเสียรอเว้ยทีนี้เราลาจิบ่าวลงดิมาสู้อากูด่า2นาทีตาปี้ตัวละเสียรอไม่จั่วล่ะไม่จั่วล่ะไอ้ตัวกูเลยမတက်နိုင်တဲ့နောက်ဆုံးတော့တို့ချာပြီးတော့စိတ်ကလေးအမှတက်တာဒီဘုံဝင်လေးမှာပဲနေတော့အဲ့ဒီရနေပြီးတော့ဒီပူရစိတ်တွေကနောက်ဆုံးလိုက်ကြနေစရာနောက်ညလုံးတစ်ဖက်ကိုလည်းကိုယ်ကနေစရာမရှိတော့တခါလဲဖိနေမဲ့ဆိုပြီးတော့ရုပ်တရုပ်ကရှေ့ကိုထွက်သွားတယ်ဒီရုပ်တိုင်းနဲ့ရုပ်တရုပ်ကရှေ့ကိုထွက်သွားတယ်အဲ့ဒါရုပ်တရုပ်ကရှေ့ကိုထွက်သွားတော့ဒီရုပ်ကြီးကိုနှမ်းကြည့်ဟိုရုပ်ကဒီရုပ်ကိုနှမ်းကြည့်အဲ့တော့ဒီရုပ်ကိုနှမ်းကြည့်တော့ကိုယ်မှနာတဲ့ရုပ်ကရှေ့မှာရောက်ဒီရုပ်ကြီးကိုစားတာဒီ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 နဲ့အဲ့တော့မှကိုရုပ်ကပြောနေတယ်ဟင်ကြည်စားဒီရုပ်ကြီးသေလို့ရှိရင်ဒီတကြိုတွေကူကမအော်ဘူးခုမှအော်တဲ့ရုပ်ကရှေ့ဖက်သွားတယ်အဲ့ဒါရုပ်ဖက်သွားတယ်အဲ့ဒါကျေးဇူးရှင်ပရိသတ်တွေကတော့လို့ရတယ်ဒီလိုထိုင်တော့တယ်ဒီလိုကြောင့်မှတရားတည်တာအမှန်နောက်တော့ကုလို့ကျေးဇူးရှင်ပြစ်သွားတယ်ဗျာဒါကြောင့်မို့လေအဋိဌာန်ကိုမဖြုတ်ကြဘူးအဲ့ဒီအဋိဌာန်ရဲ့ပါရမီအကျိုးပေးတယ်စုံဝင်လိုက်သွားတယ်အဲ့ဒီမှာနေမယ်နောက်ဆုံးတော့မခံနိုင်လို့စိတ်ကနေစရာမရှိတော့အပြေမို့လို့ထွက်သွားတော့ကြောင်ကောင်မျိုးထွက်သွားတယ်အဲ့တော့မှဒီရုပ်ကနေဒီရုပ်ကိုကြည့်တော့မှဒီရုပ်ကြီးစားနေတာဒီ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 တွေ့နေရဦးရုပ်ကမဟုတ်တော့ထိုင်ကြည့်ဩအဲ့တော့မှကြည့်စမ်းဘာလို့သွားမြင်လိုက်လဲတည်တဲ့လူတွေမိတဲ့ကြိုးလားဘမသူတို့အော်လို့လဲနားလို့လည်းမဟုတ်အောင်အဲ့တော့ငါဒီရုပ်ကြီးကလည်းနားတယ်ဆိုတာမရှိဘူးဥပမာနားတဲ့ရုပ်ကြီးကရှစ်ထွက်သွားတယ်ရှိထွက်သွားတော့ဒီရုပ်ကြီးကနားရမှာရှိတယ်။အဲ့တော့ဆရာတော်ကလည်းကြွားလာတဲ့ခါကျတော့ပုံမှန်တော့ကြည့်တယ်သိတယ်။အဲ့တော့ဆရာတော်ကအဋ္ဌံပြစ်ပါပြီဆိုတော့မှအဲ့တော့မှစဉ်းစားတာငါပြောင်းဝင်ရတော့လေဒီထဲကိုပြောင်းဝင်ရတော့သူ့ထဲကိုပြောင်းရတော့သူ့ထဲကိုဝင်တာအဲ့တော့မှအဋ္ဌံပြစ်ပြီဆိုတော့နောက်စိတ်တစ်စိတ်ကပျော်သွားတယ်ဟာအဋ္ဌံပြစ်သွားတယ်ဆိုပျော်သွားတာလည်းပါပြည့်လက်ကလည်းနားလိုက်တာအဲ့တော့မှတစ်ခါလေဝင်နေဖြစ်ပြီးတော့ဒီရုပ်ကိုပြန်ကတ်တော့အဋ္ဌံပြစ်သွားတယ်ဘာမဲ့ကတ်လိုက်တဲ့အချိန်ခါမှာပြောတာလည်းမရှိတော့ဘူးကြောင်တောင်ဖြစ်သွားတယ်ဟဲ့ဒီခန္ဓာကြီးကမယုံမှမဟုတ်လားဒါကြီးကအတုပါကြီးပဲငါလည်းမကြိုက်ပါဘူးငါလည်းမနာပါဘူးငါလည်းဘယ်နေရာမှနာတာမရှိတော့ဘူးဒါတကူလုံးမှတော့တရားလည်းဖြစ်သွားတော့အဲ့ဒီမှာတန်စကားပေါက်တွေကိုတွေးတယ်ရဲ့လို့ဒီအရေးပြားကိုကြိုက်စားအားလားအရေးဝင်နေမရှိတော့တွေးတယ်ရဲ့ဒီပါဇက်ဒီမှာဆိုရင်လည်းတလားလောက်ကအနေရုပ်ကမပြောက်ကိုက်စားတာပြီးရစေအဲ့ဒီမှာလေဆရာကြီးတဲ့ရုံဏကိုတစ်ဖိုင်နဲ့နဲ့ပွဲပါကြောက်တော့ဒိဋ္ဌံပြင့်ပြီဆိုတော့မှပြန်ဝင်ခဲ့အဲ့တော့ဟိုဥပညာရဲ့ညမရေးစမ်းဟိုနေ့ခလေးမလေးရှိသေးတယ်အဲ့ဒီခလေးမလေးကဲတဲ့ဆရာလေးနားထဲမှာပြည့်စိတ်ကြီးဟိုအဲ့လိုပြောတယ်လာလာလာတဲ့ပြီးတော့ရေလောင်းဝင်တယ်နားလေးကိုအဲ့နဲ့ဆရာလေးကပြောတယ်ဆိုတော့ဟဲ့ငါမကြိုက်ဘူးလို့သူ့ကြိုက်တာအဲ့လိုပြောတယ်ကြောက်တော့ဘူးနော်ဒါဒီရုပ်ကြီးကိုလွတ်သွားတယ်ဝိရဏောအဲ့ဒီမှာတစ်ထိုင်နဲ့ပြုတ်ထွက်သွားတယ်အဲ့ဒီရနေပြီးတော့ဆရာလေးဒီရုပ်ခွဲကိုရပြီးတော့ဒါကြောင့်မို့ဒီဆန်နေရတော့အခုဆရာလေးကိုရှူပေးနေတဲ့ဒီရုပ်ကြီးကမယုံကြည်မဟုတ်ဘူးဒါရသူ့အတုပါတော်ကြီးပေါ့ဒါရသူကနားလည်းလို့မှမသိရဆရာလေးကိုစိတ်ကလိုက်ညွတ်လာတာအဲ့ဒါမှတကယ်နားတဲ့စိတ်အဲ့ဒီမှာရုပ်နဲ့နာနဲ့ဒါကြောင့်မို့ဆရာလေးအချိန်မြွေရုပ်ကိုလွှတ်ချပြီးတော့ဇာနဲ့နေလို့ရဒါပါလဲဆိုရင်ဒါအဲ့ဒီရဲ့ကျင့်ခဲ့တဲ့တမာတိတွေပါအဲ့မဲ့ဒီတမာရီတွေရဲ့ဆရာလေးတို့နောက်ပိုင်းဖြုတ်ခဲ့ပါလေဘုံမုံရဒါတွေလည်းတရားမဟုတ်ဘူးဆိုပြီးတော့တစ်စနောက်ထပ်ပြောတော့မယ်ဆိုရင်သူ့ကိုပယ်ရအဲ့တမာရီတွေဖြုတ်ဒီသီလာပဲတမာရီဉာဏ်ငန်းတွေဒါကြီးကတော့သူ့ဘဝကြမရှိသွားဘူးအဲ့လောက်ပြောလို့မဖြစ်တော့ဒါအခုအခြေခံလေးပြောပြအခြေခံမှာအခြေခံကိုပိုင်အောင်ဇံကိုရင်ကြပါဒိဋ္ဌံကိုပြောင်းလိုက်မလှုပ်နဲ့မပြင်းနဲ့အဲ့လှုပ်လိုက်ခြင်းနိုင်ရင်ဆုံးရှုံးဖို့ကောင်းတယ်နှမျောဖို့ကောင်းတယ်ချတာပဲအဲ့တော့မလျှော့ဘူးတနည်းနောက်ဆုံးမခံနိုင်တဲ့စိတ်ကဒီမှာနေတည်သွားတာပါပဲဒီရုပ်ကြီးကမတည်ပါဘူးမခံနိုင်တဲ့စိတ်ကြီးတည်သွားတာအဲ့ဒီစိတ်ကြီးတည်သွားတော့ချမ်းသာတာပေါ့ဒါကြောင့်မို့တစ်ထိုင်ပီတီကတည်ရင်လည်းတစ်ထိုင်နဲ့လည်းဒါစိတ်ကြီးပြောင်းပါတယ်အဲ့တော့ကြည်ညာပါဆရာလေးပြောလို့လေဒါတွေလည်းမကြသေးနဲ့ဝဲလည်းမလျှော့နဲ့ကြည်တနည်းတော့ရမှာပဲအာငါဆရာလေးကရလာပါငါတို့ကရချင်မှရမှာမဟုတ်ပါဘူးဆရာလေးကပါမရှိတယ်အဲ့လိုပြောလိုက်မှာမဟုတ်ပါဘူး
အခုပြစ်စုံပန်လုပ်ရင်အခုပြစ်စုံပန်ရတရားဆိုတာအချိန်မရွေးကျင့်လို့ရပါတယ်အဲ့တော့ဇွဲမလျှော့နဲ့ဒါလည်းမကြပြီနဲ့ကိုယ်ကလုံးနာဝရိယတတိနဲ့လုပ်ရင်ရပါတယ်အချိန်ရှိကြပါပြီကျင့်ကြပါအာနာပါနရှုလေးဆောင်လဲယူကြပါရှုလေးဆောင်တော့မလုပ်နဲ့ဒီရှုလေးဆောင်တမာရီရှိတော့မှဇန်တမာရီရှိတော့မှဝေဒနာကိုခံနိုင်မှာဒီဝေဒနာနဲ့ပြီးတော့မှဒီစိတ်တွေကိုဆင်းပြီးတော့ချုပ်ရဲမှာအဲ့ဒါလို့ဆင်းနိုင်တယ်သူကသူကကြော်လို့မရအခြေခံအခြေခံနဲ့အာနာပါနဇန်ကိုယူပါလိမ့်မယ်အဲ့တော့ရှုလေးဆောင်တော့ယူကြပါလို့ဒါတပည့်တော်တိုက်တွန်းပါလေဒါလောက်နဲ့ပဲဆရာလေးကတော့ဒါအရာတက်အောင်တပည့်တော်အခြေလေးကိုပြောပြတယ်ကဲအားလုံးအားဟောတာတော့ဇာတိတွေနဲ့ဟောတာတွေနောက်ထားတာရှိတယ်။ဒါကိုလူလေးကိုအပြတ်လို့ပြောပြတာပါ။အဲ့ဒီတော့ဓမ္မတက်ကဘုန်းကြီးကြီးဆိုပြီးတော့ကြီးကြရအောင်။